စကိုင်းတိုင်းဒေသကြီးစကိုင်းမြို့နယ်အာလောင်ကျေးရွာမှာရှိတဲ့တောင်ဝင်းနှလုံးသားခွေးကရာမှာခွေးတွေကိုဖမ်းပြီးမှောက်ကိုရောင်းချသူတွေကပြန်လည်ဝယ်ယူထားတဲ့ခွေးတွေစီဝင်ကစိတ်ကြထားတဲ့ခွေးတွေကျမ်းမာရေးမကောင်းတဲ့လမ်းဘေးခွေးတွေခွေးလုံးလေးဆိုင်ငယ်ကာတိုက်ခင်ရလို့တန်းရရတဲ့ခွေးတွေအိမ်မှာမွေးရင်တော့လို့ဂေဟာကိုလာပို့တဲ့ခွေးတွေကိုတင်းတင်းစောက်ချောက်ထားတယ်လို့သိရပါတယ်ဂေဟာမှာခွေး6000ကျော်လောက်တင်းတင်းစောက်ချောက်ထားတဲ့အတွက်တရက်ကိုစံလေးရင်တို့ချက်ပြုတ်ကြည့်မိရပြီးဟင်းမိုးတွေပါတွက်မယ်ဆိုရင်ခမန်းကုံရသည်2သိန်းလောက်ရှိတဲ့အတွက်ခွေးတွေကိုကုံရသည်နဲ့ရေခက်ခဲတွေရှိနေပါတယ်တလေးကိုစားလေးချရတယ်ခမောင်ရဲ့ဝေရာချမ်းသာဆိုတနေ့ကိုလောအားကရှင်းစေးနေဆိုနေသားကတနေ့ကို2ယောက်ငှထားသေးတယ်အဲ့နေသားတယောက်ကတနေ့ကို1800တယ်လीအဲ့ကုံစေးပြောစုပေါင်းမယ်ဆိုတနေ့ကိုညီမလေးချာဆက်ရေးအလုပ်ကို2သိန်းကျော်3သိန်း800လောက်ပုံ2သိန်းလောက်မီးလမ်းလောက်ပုံရှင်းဖို့တင်ပေါ့ဆက်ရေးကတော့တနေ့ကို4ကုံမနေ့နေ့ညနေဘယ်လိုခက်ခဲရှိလဲခက်ခဲရတော့ရေးလို့စမ်းလို့တချို့ကြတော့လေအဲ့လိုမျိုးပေါ့အဲ့ခွေးတွေပါလေကုဖို့ပေါ့ဇရိတ်တူမှမအောင်တချို့ကြတော့လေခွေးတွေကပုံမှန်ပဲကားတိုက်တာလို့စိုက်ကယ်တိုက်တာလို့ဆိုရင်ဒီမှာလေးကကုန်ခံပြီးကုရတာလေတချို့ကြတော့လေအလူရှင်တွေရှိတယ်တချို့ကြတော့လေအလူရှင်တွေမရှိဘူးမှမအောင်ဒီကရာကိုရောက်ရှိနေတဲ့ခွေးတွေကဘီယာပန်ရှင်ကနေစုံကိုလှည့်လည်ပြီးနီးမျိုးစုံနဲ့ကယ်ယူထားတဲ့ခွေးတွေဖြစ်ပါတယ်ကြရာခွေသာအကြောင်းမျိုးကြောင့်ထိခဲ့တံရရတဲ့ခွေးတွေကိုကယ်တဲ့ပြီးစေကုသမှုတွေပြုလုပ်ပေးရလို့သိရပါတယ်ခွေးကောင်ရည်များအတွက်ချန်ပြင်းမှာအနှံ့သိုးတွေမထွက်အောင်တစ်လ2ချိန်3ချိန်အထိပိုးတက်စေအသုံးပြုပြီးတန်ရှင်းရေးလုပ်ပေးရတယ်လို့ဂေဟာမန်နေရာကဆိုပါတယ်မှာရှိတဲ့အနှံ့သက်တွေလို့ခွေးကြံမှာရှိတယ်လေကိုပြောမယ်ဆိုရင်ပေါ့မွားလို့ပေါ့ဒီမြားလည်းမရှိအောင်နန်းသက်လည်းအထွက်အောင်လုပ်ပေးရတယ်ခါမတစ်လ2ချိန်တစ်ခါလည်း3ချိန်ကြာတယ်ပုံမှန်ကတော့2ချိန်ပဲအကြောင်းမျိုးကြောင့်ဒုက္ခရောက်နေတဲ့ခွေးတွေတွေ့ရှိပါကခေယာပိုင်ရှင်ကိုနေရာလိပ်စာအတိအကျနဲ့သတင်းပေးရင်လည်းလိုက်လံကယ်ဆယ်ပေးရလို့သိရပါတယ်။စကိုင်းတဲ့ဒေသကြီးအတွင်းမှာတော့အခုလိုခွေးတွေကိုထိန်းသိမ်းစောင့်ရှောက်တဲ့နေရာဟာဒီခေယာတစ်ခုပဲရှိရလို့သိရပါတယ်။ကျွန်တော်ဘုံလည်းဖြူပါ